မင်္ဂလာပါရှင်ဒီနေ့အတေးကကိုတို့အကြိုက်ထမင်းစားမြေမြေရာဒီပေါ်မယန်းသီးင6000လေးကြော်ပြမယ်ဥဆုံးမယန်းသီးတွေကိုရေးစင်အောင်ဆေးပြီးတော့ခွဲတဲ့စိတ်ရှိနဲ့အစီထုတ်ပြီးတော့ပပလီထားပါရရှင်ကြက်တုံညီကိုလည်းရေးဆေးပြီးတော့ပပလီထားပါရပြီးတော့ကြော်ကောင်းအောင်လို့ခေါင်းမိုးပေါ်တင်ပြီးတော့ခဏကြာအောင်နီးလန်းထားပါမယ်နော်ပြီးရင်င6ကိုနူးအောင်ပြုတ်ပါမယ်ဒီင6နာမည်ကတော့မေ့နေပါတယ်မင်းဝေလာတာပါပြုတ်ပြီးရဲ့အခါမှာအသားလေးထွင်ပါမယ်ဒီတိုင်းကြော်လို့တော့ရပါမယ်လေပိုစားကောင်းအောင်လို့ကျမစစ်ရှိလက်ရှိနဲ့ထောင်းပါရရှင်ဒီလိုမှုတ်သွားတဲ့အထိညနေအောင်ထောင်းပါတယ်ကဲနှစ်စုံလောက်မှုတ်အောင်ထောင်းပြီးတဲ့အခါမှာတော့ဒီလို6လေးတွေရပါပြီရှင်ပြီးတဲ့အခါမှာနေလန်းပြီးသားလမ်းလေးကိုရုပ်လိုက်ပါမယ်အဲ့ချိန်မှာမြန်းသီးတွေလည်းနည်းနည်း6တဲ့လောက်6နေပြီတော်ဖို့အတွက်ညုပ်သီးလေးကိုစင်းလေးခတ်ထားတယ်ကြော်ပါတော့မယ်စီထည့်မယ်စီထည့်ပြီးရင်စမမလေးထည့်မယ်ပြီးလို့ရှိရင်ကြက်သွန်နီလေးကိုထည့်ပြီးတော့အရင်စီတက်ပါမယ်အဲ့ချိန်မှာကြက်သွန်နီလေးရလေးနေလန်းထားတော့ထထလေးနဲ့လေးအရန်စီတက်လို့ကောင်းတယ်ကြက်သွန်အဆိုကြီးရကြတော့လေအရင်ထွက်ပြီးတော့ကြက်သွန်အသားကလေးပျော့ပြပြကြီးနေမကောင်းရှိဒီနည်းလေးကမစိုးဘူးနော်ဒီအခါမှာကြက်သွန်ဖြူလေးညက်တစ်ညက်ထောင်းထားတာကိုထည့်ပြီးစီတက်ပါမယ်ဒီလေးနွမ်းလာပြီးဆိုညုပ်ဒီအကျန်းပတ်ထည့်ပါမယ်ပြီးလို့ရှိရင်ခုနထောင်းထားတဲ့6000လေးတွေကိုထည့်ပါမယ်ထည့်ပြီးတော့နှမ်းစားအောင်မှွေခဏကြာအောင်စီတက်ပါမယ်ပြီးတဲ့အခါမှာမယန်းသီးလေးတွေထည့်ပဲထုံးစံတိုင်းမယန်းသီးကတော့နောက်ဆုံးမှထည့်တာပေါ့ရှင်နည်းနည်းရင့်တဲ့အချိန်ကျတော့လေအချင်းရမ်းကြီးမစူးအောင်လို့အတုံးလိုက်လေးတွေဖြစ်အောင်လို့ပေါ့နော်အစိုးရကထည့်ထားလို့ရှိရင်သူကအည်ပြော်ပြီးတော့ပိုချင်သွားမှာဆိုလို့ရင်းလာအချိုငန်းကတော့လေအရင်ထွေးထူပြီးထည့်စရာမလိုရှင်သူက6ဆိုတော့လေအချိုမုံလေးနည်းနည်းထည့်တယ်ကျမကတော့ခဏကြက်သားမို့အသေးလေးတစ်ထုပ်နှံ့စအောင်ထည့်လိုက်ပါရရှင်မယန်းသီးလေးကြက်သွားအောင်ဒီခဏမှွေပြီးတော့စီးတက်ထားပါမယ်ပြီးလို့ရှိရင်မှုရအောင်လို့ငရုတ်သီးစိမ့်တောက်လေးတွေထပ်ထည့်ပါမယ်ရှင်ပြီးတဲ့အခါမှာကျတော့ချင်းစက်မြန်းသီး6000လေးရပါပြီရှင်ငါးသားလေးကလေနူးညံ့ပြီးတော့လေတူနာဆန်ဝစ်တဲကစားရတယ်တူနာငါးအရသာလေးနဲ့တော့စင်နေရှင်ကျေးဇူးပါ